Ravigo ma vitamin နဲ့သတ္တုဓာတ်စက်ကုန်မျိုး ginseng royal jelly ကိုပေါင်းစပ်ပါမလားကြောင့်နှစ်ချိုက်စွာအိပ်ပျော်စေပြီးအာရင်ဖြစ်နေလို့ထလာစေပါပါနေ့သစ်တိုင်းအတွက် ready ပဲနော်နှစ်ချိုက်စွာအိပ်ပျော်ပြီးအာရင်ဖြစ်နေလို့ထဖို့ Ravigo နဲ့အားပြည့်စုံဘဂဝန္တိတာကြီးပြည်မြို့နယ်မှာဒီဇင်ဘာ24ရက်နေ့ငကင်း7နှစ်ဝန်းကျင်ခန့်ကနဝေးတာစစ်စေးရေးဂိတ်မှာစစ်စေးမခန့်နဲ့ဖုံရင်ကြောင်းတဲ့အမီပါအေစီကတစီထွက်ပြေးသွားပါတယ်အဲ့ဒီကကိုလိုက်လံဖမ်းဆီးရမှာမလေးရှားနိုင်ငံကိုသွားမဲ့အသက်17နှစ်မှ19နှစ်အတွင်းရှိတဲ့အမျိုးသားတအူးအမျိုးသမီး12ဦးအပါအဝင်မွတ်စလင်13ဦးကိုတွေ့ရှိခဲ့တာပါအခုလိုအဖမ်းခံရတဲ့မွတ်စလင်တွေဟာရခိုင်ကရခိုင်ပြည်နယ်ကပျက်စီးသွားတဲ့ကြေးရွာတွေကနေထိုင်သူတွေပါဝင်တယ်လို့သိရပါတယ်လူဝင်မှုကြီးကြပ်ရေးအရာရှိကတော့အဖမ်းခံရတဲ့အဲ့ဒီ13ဦးဟာဘင်္ဂလားဒေ့ရှ်ဘက်ကနေပြန်လဲတရားမဝင်ဝင်ရောက်လာသူတွေဖြစ်တယ်လို့ပြောပါတယ်ဟုတ်ကဲ့လောရတဲ့ကတော့ကျွန်တော်တို့နဝရီတရားတကယ်ကနေပြီးတော့စစ်ဆေးမခံမဲနဲ့ခေါင်းနဲ့ထွက်ပြေးသွားတဲ့ဘုံကြီးကျောင်းနာမည်တက်ထားတဲ့ကားပေါ်မှာပါတဲ့ဘင်္ဂလီလူမျိုး13ဦးပေါ့ဗျာကျွန်တော်အားရအတွက်ကိုကျွန်တော်တို့လက်ရှိဖမ်းဆီးရမိပြီးတော့စစ်ဆေးနေတဲ့အခြေအနေလေးပါပဲဗျာတော်တော့ကျွန်တော်တို့ချင်းနေတိရတော့နဝရီတရားနေ7နာရီခွဲမှာဖြတ်တန်းတဲ့အချိန်မှာရင်းနှင်းနဲ့အဖွဲတွေကဝိုင်းရမ်းတားဆီးတဲ့အချိန်မှာသူကရက်မပေးဘဲမောင်းပြေးတဲ့အတွက်ကြောင့်မလို့တက်ဆိုင်ရအောင်သတင်းပို့ပြီးတော့လိုက်ရှာတဲ့အချိန်မှာကားကိုကျွန်တော်တို့ဈေးကြီးကမှဖမ်းမိတာပါခင်ဗျာအဖမ်းခံရတဲ့သူတွေကိုပြည်မြို့ကွာရန်တင်းစင်တာတွေမှာထားဖို့မဖြစ်နိုင်တာကြောင့်နေရာတစ်ခုကိုလက်တလို့ရှာပွေနေပါတယ်ထွက်ပြေးလွတ်မြောက်နေတဲ့ရင်းမောင်းအမျိုးသားတဦးနဲ့တင်ကန်းဝစ်တဦးကိုလိုက်လံရှာပွေနေပြီးသူတို့ကိုလူကုန်ကူးတားဆီးနေနေရင်ဥပဒေနဲ့အရေးယူဆောင်ရွက်မယ်လို့သိရပါတယ်လို့လို့တဲ့တော့သူတို့ပြောတဲ့ရွာတွေကပေါ့နော်အခုသူတို့နေခဲ့ဘူးတဲ့ဆိုတဲ့ရွာတွေကရွာပြတ်တွေပေါ့ကျွန်တော်တို့သိထားတော့ရွာပြတ်တွေဖြစ်သွားပါပြီအခုကတော့သူတို့အခုကျွန်တော်လမ်းကြောင်းကိုမေးတဲ့ခါတော့သူတို့ဘင်္ဂလားနေပြီးတော့ပြန်ကူးလာတဲ့အနေအထားမျိုးကိုကျွန်တော်တို့တွေ့နေရပါတယ်အဲကြောင့်သူတို့လာတဲ့လမ်းကြောင်းကိုတော့ကျွန်တော်တို့အသေးစိတ်တော့နည်းနည်းဖြည်းဖြည်းချင်းပြန်ဆစ်နေပါတယ်ဗျကျွန်တော်တို့ကတော့လက်ရှိအခုခေါ်လာတဲ့လူတွေကိုမဖမ်းမိသေးတဲ့အတွက်ကြောင့်မလို့ဟာဖမ်းမိတယ်ဆိုရင်တော့သူတို့ကျွန်တော်ကလူကုန်ကူတာနဲ့ကျွန်တော်ကတရားစွဲမှာပါဗျရခိုင်ပြည်နယ်မြောက်ပိုင်းကမွတ်စလင်တွေကိုနေကျော်တွာလာခွင့်ပိတ်ပင်ထားတာရှိပြီးအဲ့ဒီတက်မှတ်နယ်ကျော်ရင်ဖမ်းဆီးမှုတွေလှုပ်လေးရှိပါတယ်။1949ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံအတွင်းနေထိုင်သူများမှတ်ပုံနေရေးအဥပဒေနဲ့တရားစွဲလေးရှိတာကိုတွေ့ရပါတယ်။အရင်ကတော့ခုလိုဖမ်းဆီးမှုပြုလုပ်ပြီးတရားစွဲထောင်ချတာလှုပ်လေးရှိပေမဲ့ဒီနေ့အတွင်းမှာတော့သူတို့ပြန်လာခဲ့တဲ့နေရင်ကိုပြန်ဖို့တာတွေလှုပ်လာတာတွေတွေ့ရပါတယ်။ကျွန်တော်ဟန်နူးဇော်ပါခင်ဗျာ။